ပမောက္ခချုပ်ဆရာတော်ဘုရားကြီးဒေါက်တာအနန္ဒမာလာပြီဝတ်သားဆိုရင်တော့အာလုံးအတိဖြစ်ပါလေဆရာတော်ဘုရားကြီးဟာလူတွေတက္ကဒကမတွေကိုစုံမတဲ့နေရာမှာတခင်ကိုထိရောက်ပါတယ်နောက်ပြီးတော့ဆရာတော်ဘုရားကြီးရဲ့ပြန်လဲဖြေကြားတဲ့အဖြေတွေဟာအတူယူမှတ်သားဖွယ်ထိုက်တဲ့ပညာဉာဏ်နဲ့အယံပြည့်ပြည့်စုံနေဆိုတာကြားသိကြနိုင်တဲ့ဘာသာခြားတွေတော့မှလက်ခံရပါတယ်ဒါတော့ဘာသာခြားတူပြောခဲ့တယ်ပမောက္ခချုပ်ဆရာတော်ဘုရားကြီးရဲ့အဖိုးတန်တဲ့အဖြေများအကြောင်းပါပဲနောက်ပြီးတော့တချို့အယူလွဲနေတဲ့ရှေ့ထုံးတွေကိုလည်းဆရာတော်ဘုရားကြီးဟာတည့်မှတ်ပြခဲ့တယ်တဲ့ပမောက္ခချုပ်ဆရာတော်ဘုရားကြီးရဲ့အဖိုးတန်တဲ့အဖြေများမြို့သမီးတွေရဲ့ထမိန်တန်းအောက်ကိုဝင်ရင်ဖုံးနှိမ်ပါသလားဘုရားတဲ့နှိမ်တယ်ထင်ရင်နှိမ်ပါတယ်မနှိမ်ဘူးထင်ရင်မနှိမ်ပါဘူးဘာကြောင့်လဲဆိုတော့ထမိန်ကြောင့်နှိမ့်တာမဟုတ်ပဲထင်ဆိုတဲ့ဥပဒဏ်ကြောင့်သာနှိမ့်သွားတယ်လို့ထင်တာပါပိဿတစ်ခုပဲဖြစ်တဲ့ထမိန်လိုနူးညံ့တဲ့ပိဿတစ်ခုဟာတင့်ကိုဘလို့ဒုက္ခရောက်စေမှာလဲဖုံးနှိမ့်တယ်ဆိုတာကတင့်ထင်တယ်လို့မဟုတ်ပြန်ဘူးဖုံးနှိမ့်ပြီဟဲ့ဆိုတဲ့တင့်ရဲ့ခံစားချက်ဟာ negative feeling ဘက်ကိုရောက်သွားတယ်စိတ်လိုမကြောက်ဖြစ်စေတယ်စိတ်နှောင့်ကြည့်စေတယ်ဒါဟာစိတ်ပိုင်းဆိုင်ရာအရေးအသွေးကြဆင်းခြင်းစိတ်ပိုင်းဆိုင်ရာဖုံးလွှင်ခြင်းပါပဲတဲ့ဒါဆိုအရှင်ဖျားအနေနဲ့ဝင်ခဲ့မိရင်ရောနှိမ်မာလာတဲ့အတိတ်ပဲမဲ့ထမိန်တန်းအောက်ဝင်ဖို့တော့စိတ်ကူးမရှိဘူးလိုအပ်ခဲ့လို့ဝင်ရပြီဆိုရင်လည်းဖုံးနှိမ်တယ်လို့မယူဆပါဘူးယဟန်တပါးရဲ့အစွမ်းအစဖြစ်တဲ့သီလသမာဓိပညာဟာဒီထမိန်တန်းကြောင့်ကြဆင်းစရာမလိုပါဘူးတဲ့သင်္ကန်းဟာမြင့်မြတ်ပါသလားဖရာတဲ့သင်္ကန်းကမြင့်မြတ်တာမဟုတ်ပဲသင်္ကန်းဝတ်ဆင်ရခြင်းရှိရချက်ကမြင့်မြတ်နေတာပါတကားတဲ့ဘာရွယ်ချက်မို့လို့ပါလဲဖရာရောင်ရဲခြင်းချိုးချံလို့ခြင်းပါတဲ့တပည့်တော်ကြားဘူးတာကမိမဟာဖုံးကန်နေတဲ့အတွက်တဲ့မိမအောက်ပိုင်းဝတ်တဲ့ထမိန်တန်းအောက်ဝင်ရင်ဖုံးနှိမ်တယ်လို့ကြားဖူးထားပါလေဖရာတဲ့ဖုံးဆိုတာကိုရှင်းမရတော့မယ်တကားဖုံးဆိုတာအကျိုးသဘောတရားပေါ့အစွမ်းအစလည်းဖြစ်တယ်အာသချက်လည်းဖြစ်တယ်တကားအကျိုးသဘောတရားပေါ့ဒါဟာအကြောင်းတရားလို့ဆောင်ချက်ကိုမူတည်ပြီးအကျိုးတရားဖုံးကန်ရဲ့လို့ဖြစ်လာတယ်အလေးမှချင်းအကြောင်းဟာတန်မာချင်းအကျိုးကိုရမယ်တန်မာချင်းဟာဖုံးမယ်ဖော်ရည်ပြူငါချင်းအကြောင်းဟာလူချစ်လူခင်များချင်းအကျိုးကိုရမယ်လူချစ်လူခင်များချင်းဟာဖုံးမယ်ထမိန်တန်းအောက်ဝင်ခြင်းအကြောင်းကြောင့်ဘယ်ကျိုးများထိခိုက်စေသလဲတကားတွေးကြည့်ပါရက်ကြကြဝတ်ပြီးမလျှော်မလန်းတဲ့ထမိန်ဆိုရင်တော့အနတ်အသက်ဆိုတဲ့ဝေဒနာရကြည်ရမှာပေါ့ဖုံးဖုံးကုနာကပြောတယ်နှိမ့်နေထင်နှိမ့်နေဆိုဒါဟာထမိန်တန်းအောက်ဝင်ခြင်းကြောင့်နှိမ့်တာမဟုတ်ဘူးနှိမ့်တယ်လို့ထင်မိတဲ့ဥပဒဏ်ကြောင့်ပဲစိတ်မသက်မသာခံစားရတယ်မဟုတ်လားဒါတက်တော့တက်တာစိတ်ပျက်စီးသွားတာပေါ့စိတ်တောင့်တတာဖြစ်တာမကောင်းဘူးလားကောင်းပါလေခင်ဗျာမိမိပိုင်ဆိုင်ထားတဲ့ကောင်းတဲ့အရာတခုပျက်စီးရုံရခြင်းဟာဖုံးနေခြင်းပဲရှင်းဆက်ဆက်ကဒီလိုပဲပြောလာကြတာခင်ဗျာရှင်ပြားလည်းတည်ပါပါတဲ့ထမိန်တန်အောင်ဝင်ရင်ဖုံးနေတယ်ဆိုတာရှင်းကလေးကယူဆပါဗုဒ္ဓကဟောခဲ့ပါလေတဲ့ကာလမတုတ်ကိုဟောတယ်ရှင်းကပြောတဲ့စကားမို့လို့လဲအမှန်မယူနေနဲ့တဲ့ရှင်းထုံးကပယ်တင်သလားခင်ဗျာတဲ့ပယ်တင်ခြင်းမပယ်တင်ခြင်းဟာရှေးထုံးတွေဒီနေ့ခေတ်ထုံးတွေပေါ်မှာမူတည်ပါဘူးတကားအမှန်မှားပေါ်မှာတောင်မူတည်ပါလေမှန်ရင်ယူမယ်မှားရင်ပယ်မယ်ပေါ့အမှန်မှားကိုခွဲခြားဖို့သင်မှာဉာဏ်ရည်ရှိတယ်စင်ကျင်နိုင်စွမ်းလည်းရှိတယ်သင်တွေးကြည့်ပါထမိန်အောက်ဝင်ရင်ဘလို့အစွမ်းစမျိုးကြဆင်းနိုင်ပါသလဲတပည့်တော်မရှင်းမနာတွေမေးအောင်မယ်ဖရားနဲ့မေးပါတကားတပည့်တော်တင်းကားစီတော့ဘုန်းကြီးတပါးဘေးမှာထိုင်ပြတယ်အဖေါ့ကိုတယောက်တက်လာတော့တပည့်တော်ကနေရာပေးတယ်အဖေါ့ကညင်းတယ်ဘုန်းကြီးဘေးမှာမထိုင်ရဘူးတဲ့ဗျာကားပေါ်မှာတန်ကားတော်ကိုဦးစားပေးတဲ့အယူဆကိုမှန်တယ်လို့အရှင်ဖျားမိမိလားတဲ့မိကွန်ကဒီလိုပါထိုင်ခြင်းထခြင်းနှမျိုးမှာထိုင်ခြင်းကပိုတက်တာတဲ့တကားထခြင်းဟာပိုအားဆိုင်ရတယ်ဒီလိုဆိုတော့အင်အားနည်းပါသူဟာထိုင်မှုပူလို့အတဲ့ဒါကြောင့်အင်အားနည်းသူကိုပူစားပေးရမယ်တဲ့
အကယ်၍အင်အားရှိသူချင်းရှင်လာရင်အင်ဒွေပူထင်းရသူကိုဦးစားပေးရမယ်ကားလုံးမှာရိုင်းထိုးနေမယ်ဆိုအင်ဒွေထိပါတယ်သဘောကခလေးချော်လဲတာရုံမပြတ်ပေမဲ့လူကြီးချော်လဲတော့ကျုပ်ပြတ်တယ်ဒါကြောင့်ကျမ်းမရေးကြောင့်အင်အားနဲ့သူအသက်ရွယ်ကြောင့်အင်အားနဲ့သူကိုဦးစားပေးပြီးရင်အင်ဒွေဆောင်ဟန်တန်ကကိုလည်းဦးစားပေးသင့်ပါတယ်ယဟန်တပူဦးစားပေးရတဲ့ရှိတဲ့သဘောပေါ့ဖျားဆိုတော့ဒါကအကြောင်းအရာပေါ်မူတည်ပြီးဗုဒ္ဓထက်ကိုပို့ဦးစားပေးရတာလည်းရှိပါတယ်။အားလုံးဟာစင်ချင်လုံးတရားနဲ့တွင်အဖြေထွက်ပါတယ်တခါတဲ့။ဘုန်းကြီးပုဂ္ဂိုလ်ကရှေးရိုးဆွဲဗုဒ္ဓဘာသာနဲ့မူကွန်းနေသူပဲတဲ့။ကွဲဖို့လည်းစူးစမ်းခြင်းမဟုတ်သလိုတူဖို့လည်းစူးစမ်းနေခြင်းမဟုတ်ဘူးတကား။ရှေးရိုးကိုဆွဲပြီးဆိုဗုဒ္ဓဘာသာရဲ့လို့မခေါ်ပါဘူး။ဘာကိုမှဆွဲနေလို့မရဘူးတကား။ဘုံဘုံကထေရဝါဒဆိုတဲ့ခေါင်းစဉ်တွင်မှာနာမည်တက်ခံထားရတယ်။တကားကဘုံဘုံလို့ခေါ်တယ်။ဒီပညတ်တွေကိုအသေးအတန်ငင်းဆန့်ဖို့မလိုလို့ဒီတိုင်းလက်ခံထားတယ်။ဇာတကဝိထုတွေဇက်ကြီးဆက်ဘွက်တွေတင်ကြရတယ်။ဒါကိုသင်ယူခြင်းကိုသင်ကြားရခြင်းကိုရှေးဟိုးဆွဲပါလို့လာပြောလို့မရဘူး။အကြောင်းအရာကိုတော့တူညီစွာသင်ခဲ့ရတယ်။သဘောတရားကိုတော့တူတယောက်ချင်းစီရဲ့စင်ကြယ်တရားနဲ့ယူရပါလေတဲ့။မဟာစနကတကယ်ကူးကဲမကူးကဲဆိုတာဖုံးကြီးမတွေ့ဘူး။ဘာမက်ဆန်ဂျာပေးတယ်လဲဆိုတာကိုဖုံးကြီးယူတယ်။မသေးမချင်းအလျှော့မပေးနဲ့ဆိုတဲ့ message ပေးတယ်။ဝမ်းဝအောင်စားလဲ။ခါဝုတ်ကိုရေမဝတ်အောင်ရေမဝင်အောင်စီတုပ်တယ်။ခါဝုတ်ကိုတက်ခဲ့ဘောလို့လုပ်ပြီးရှင်းသက်ဝင်ရှိသမျှရှင်းသက်မှုစူးစမ်းတယ်။မေခလာနဲ့တွေ့တာမတွေ့တာနောက်ထားပါ။သင်မပေါ်မှာစနကအသက်အရှည်ဆုံးပဲမလား။survivor ရမယ်တ мян ရအောင်ရှင်းတင်ရမယ်တဲ့တုတ်တန်လေးဟာဥပမာဆောင်ပြီးဟောတဲ့တရားပါဤစုပုံမီလေးဟာတကယ်ဖြစ်ရမဟုတ်တဲ့အတိုင်းယူစီယာ message တွေရှိရမဟုတ်လားတကားဗုဒ္ဓဘာသာဘုန်းကြီးတစ်ပါးကမဟာစနကဇတ်ထုတ်တကယ်ဖြစ်ခဲ့မဖြစ်ခဲ့မတွေးဘူးဆိုတော့ဒီစကားကတာဝန်မကြီးဘူးလားဖေဟာတဲ့ဗုဒ္ဓဘာသာမှာဘသူကမှကျမ်းဂန္ဓာတွေကိုယုံကိုယုံရမယ်ဆိုတဲ့တာဝန်ရှိမနေဘူးတကားယုံကြည်မယုံကြည်ဟာမိမိအခွင့်အရေးယုံကြည်ရဲ့ကောင်းကျိုးလဲမိမိဆန်းယုံကြည်ရဲ့အဆိုးကျိုးလဲမိမိခံဒါမျှတာပါလေလေးလာကြည့်ပါကိုယုံတော်ကိုသူများလဲယုံစေလိုတဲ့အရေးသားတွေမြင်ရမယ်ကိုကြည်ညိုရာကိုသူများလဲကြည်ညိုစေလိုတဲ့အရေးသားတွေမြင်ရမယ်ဒါဟာအနုမာနသဘောလဲဖြစ်မယ်ကိုဘာသာဝင်ကိုများစေခြင်းနဲ့လောဘလဲဖြစ်မယ်ဒါမှမဟုတ်ကောင်းရာကိုအကြံပြုလိုတဲ့မေတ္တာလဲဖြစ်မယ်အာတာဟိအာတာနောနာထောသင်ဘလို့ယူမလဲဘလို့ဆင်ချင်မလဲဒါသင်ပေါ်ပဲမူတည်တယ်တင်ပါဗျာနားလည်ပါပြီဗျာတာရုတာရုတာရုတဲ့ပြပီတတတန်တန်ပြန့်ပြန့်ဗုဒ္ဓဘာသာဘေးရင်လည်းမမေးဘူးကိန်းကနန်းနေအစွဲမရှိဘူးယတနာမြတ်သုံးပါးသာလေးထားတယ်ဖျားရောက်တဲ့အခါဘယ်နေ့နံတော့မှရှ िख ိုးမယ်လို့လည်းအစွဲမရှိဘူးကြည်လေကြီးကြီးကိုကြီးလည်းပရိသွားစိတ်တော်မျိုးမရှိဘူးစူတောင်းပြည့်ဖရာပကံကဆွဲတော်လေးစုနေချင်းဖူစူတောင်းပြည့်တယ်တို့ချမ်းသာတယ်တို့ໃຈထီယိုဖရာတနှစ်ထဲသုံးောက်တက်ချမ်းသာတယ်တို့အဲ့လိုအယူလည်းမရှိဘူးဖရာဆိုရင်ဘယ်နေရာကဖရာစေဒီစင်နုတော်ကိုမဆိုးတန်းတူသဘောထားနိုင်တယ်တရဏဂုံတီးမယ်ငါးပါးသီလကိုထိမ့်မယ်ရှစ်ပါးသီလကိုအခါအာရုံစွာဆောင်နေမယ်နေစဉ်တရားထိုင်တရားအားထုတ်မယ်အဲ့ဒီလိုလူတွေဘယ်လောက်ရှိလဲစစ်တမ်းလိုက်ကောက်ကြည့်ရင်လူဦးရေသိမ့်များမယ်မထင်ပါဘူးကံကံဤအကျိုးကံစေတနာအလုတ်ကိုမယုံပဲမင်္ဂလိကဒိဋ္ဌိအယူအလွဲတွေကိုသာယုံကြည်နေရင်ဗုဒ္ဓဘာသာမဖြစ်ဘူးအညာစားဗုဒ္ဓဘာသာဝင်နေပေါ့ဒါကြောင့်ထေရဝါဒဗုဒ္ဓဘာသာပြပီတတတနတ်ပြမြတ်ဖြစ်နိုင်ကြပါစေတဲ့ကျေးဇူးတော်ရှင်ဘမောခါချုပ်ဆရာတော်ဘုရားကြီးဒေါက်တာနန္ဒမာလာပြည်ဝန်သားကဟောပြောတော်မူခဲ့တာဖြစ်ပါတယ်